Melaba, Nordini Garo, the Gonibano, the Sawan Bondon Bibio, Sir Lugoligo Subiam Pibane. Gage Noru, Pixellab one lime. Pixellab one addition Noru. Sorry, Pixellab one addition. Tonda General, Emmy Side Piano. Emmy Sago General Bon Tonda Lame, you shoot Nego Talame, be a new deco Melody and Chatalame. Which know what the Gonjaro. The T-bone swim up in the original knockout, you don't shoot on Tata level. Pure Baruta is original got few young, you got Piama in it. She on Tarava. Jenny Hardy, my other new target, I'm low. You only go in on that level. Original, shade dollar, shade when me and so I'm only the cool you like me. So I'm only you got a she and general got stove, no? Stove go, Logines side, near tower. So go Logines side. Stogo Chinoru, my side, Logina Sibona, necessarily loud time, necessarily loud time, Cologeno, selling in a day and a sang on such on a time. We don't say one of those last in okay, when you go a level down, the related positions where I go. The Alea and a good chatty tower, no more over Java. We are going to dream as well as you know what, or Katame. Be not at the bone, not at the bone. So not about music in Machinoga, Naga. If you have Yab on the time of it, arrows of Yali, you let me know. I imagine the Panama, Yellow about Nachalo, Tawilation, the son of a do on Toby Mono. No Tamatau, so yeah. Tamatau is not the Faber Bower, Yali at the gone, never tolerate. You know, Logina Sago, Ma Alebo, they are. In a Sago in my shoe, Yale. With our side, no? Okay, you know what you must say, and my sheet. Obviously, the other show now be time and being, Stogo, a mayor, you may know. So it Stogo. You can't few at time, you know, the obviously, you know, the go. I'm not legitimate. I'm a Stogo, you know, Agunaga. Down there, the go. No set, no, no, such a similar. Okay, the only Yav is Lucian. No, I imagine it have it. And the only dream down, you know what? Talk at Halam. Which you know what the only talk of is Lucian. Or the Lea Mimia Jipana, maybe you know what Malosian opinion. Oh, a tell should be lemon. Tago. The Pinalian Sway about the Swedish, Gunak on the Agawa. It has another someone who touch him. Shake on the video, someone who you let me be. No, Stogo Guna Dame. Sago semi met down there, Guna down that had a down there. Found a light on it, was nearly nearly been chelame. Okay, Logina Saya is in Roga. Magic Chibio, Unaga, level chow. Ready positions while you go. Then Nacha Chessi Tolamano. Okay, that's why Tongulo and Java is Lucian. Nobody got Tongulo on Doka Talame. Being a lega, Guna, Neo little area. You may watch a cottage in a hotel yard. Cottage in a hotel yard, I imagine what Pontemes way. Import in a video. Shadome. Video she and Guna, she went nearly got Shadome. Oh, you know, the meal later a bit. Meal the cherry ma, got a boja, Talamana. The Boticolia, Shubana, Piranova, erase color on the Piachalame. That's why. Meal the old local for day on time.
ပေါ်တဲ့အောင်ထားမယ် okay ပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီ3ခုလုံးပေါင်းလိုက်မယ်ပေါ့နော်ဒီ3ခုလုံးမပေါင်းသေးဒီမြေုံမှာအဝါဖြစ်နေကျွန်တော်အဝါကိုမလို့ချင်းဖြစ်တဲ့အကောင်ကိုထပ်ပြီးဖြတ်မယ်ထပ်ပြီးဖြတ်မှလည်း erase color နဲ့ထပ်သွားမယ်အဲ့ညမှာကျွန်တော်က erase color ကိုဖြတ်တဲ့နေရာမှာဆို auto ဖြတ်တာကအဖြူနဲ့အမဲပေါ့နော်ဒီမှာကျွန်တော်ကနောက်ထပ်တခြားအရောင်ထပ်ဖြတ်ချင်တယ်ဆိုလို့ရှိရင်ဒီအပေါင်းလေးကိုနှိပ်ပြရပါတယ်အပေါင်းလေးကိုနှိပ်ပြီးမှကျွန်တော်တို့ကခဲတံလေးကိုထောက်ပြီးမှကျွန်တော်တို့မလို့ချင်တဲ့အရောင်ကိုထောက်ပြရမှာဖြစ်တယ်။ဒီကျွန်တော်အဝါမလို့ချင်အဝါဖြတ်လိုက်ပြီဒါဆိုရင်အဝါမရှိတော့ဘူးနော်။ Okay အဲဆိုရင်ကျွန်တော်တို့လိုချင်တဲ့အနက်ပဲရပြီ။ Okay အဲဆိုရင်ကျွန်တော်တို့လိုချင်တဲ့ size ရပြီဆိုရင်ဒီ3ခုလုံးကို sorry စာတစ်ခါလေးရေးလိုက်မယ်နော်။ဒီ3ခုလုံးမပေါင်းခင်စာတစ်ခါလေးရေးတယ်ဘာလို့လဲကျွန်တော်တို့ကဒီအကောင်လုံးကိုရွှေရောင်မဲ့ထားမှဖြစ်တယ်လို့ကျွန်တော်တို့ကဒီညမှာဒီ logo စက်ဝိုင်းကိုကြတော့အရောင်တစ်မျိုးစာအရောင်တစ်မျိုးဆိုရင်ကျွန်တော်တို့ကဒီ3ခုလုံးကိုဒီအကုန်လုံးပေါင်းလိုက်ပြီးတော့တရောင်ထားပြီးရင်စာအသစ်ထည့်ရေးအဲ့လိုလည်းရရနော်ကျွန်တော်အကုန်လုံးရွှေအောင်ထားမှဖြစ်တဲ့အတွက်စာကိုတစ်ခါလေးရေးလိုက်ပါမယ်စာတော့ကျွန်တော်ရဲ့ဒီ page နာမည်လေးကိုပဲရေးလိုက်ပါမယ် creative okay ပြီးရင်ကျွန်တော်တို့က slow font နေရသွားပြီးတော့ my font နေပြီးတော့မှကျွန်တော်တို့က font တစ်ခုခုထည့်လိုက်ပါနော် okay မှာစလုံးဖောင်းကျွန်တော်ကအရောင် color ထည့်မယ် color ကိုအနက်ပဲထားလိုက်မယ် okay အမှကျွန်တော်တို့ set wine လုပ်တဲ့နေရာမှာစလုံးကဒီကောင်နဲ့ပေါ့နော် curve နဲ့ကွေးမှဖြစ်တဲ့အတွက်စလုံးလေးကိုနည်းနည်းလေးချဲပေးမယ်ပေါ့နော်အဲကျွန်တော်စလုံးချဲတာပါလဲဆိုတော့ကျွန်တော်ရှေ့မှာပြောခဲ့တယ် spacing ကိုနှိပ်ပြီးတော့ကျွန်တော်ကဒီမှာလို့လို့ချဲလို့ရပါနော်လို့ချဲလို့ရတယ် okay ပြီးရင်ကျွန်တော်တို့ကABC curve ဆိုတဲ့နေရာလေးနေပြီးတော့ကျွန်တော်ကဒီကောင်လေးကိုလိုလိုလေးနည်းလေးကြည့်ကောင်းပါနော်โอเคကြည့်ကောင်းဒီလိုလေး꿰ထားလိုက်မယ်ပြီးကျွန်တော်တို့ကအဲ့ဒီ font ကိုပဲယူမှဖြစ်တဲ့အတွက်နောက်တစ်မျိုးမရှာတော့ဘူးအဲ့ဒါကို copy 꿰လိုက်မယ်ပြီးအကောင်ကိုနှစ်ချက်ထောက်လိုက်ပါနှစ်ချက်ထောက်ပြီးစာပြောင်းရေးမယ် official okay တင်ထားမယ်နော်အခုကျကျွန်တော်ကဒီကောင်ကျတော့အပေါ်ကွေးမှဖြစ်တဲ့အတွက်ခုနက curve ဆွဲနေရလေးသွားမယ်ပြီးရင်ဒီဘက်ဘယ်ဘက်ကိုပြန်ကွေးမယ်ပါနော်ဒီမှာကျွန်တော်တို့ကပုံစံကြောက်အောင်ပုံစံဝင်အောင်ကောင်လေးကိုကစားပေးရမယ်နော် okay အဲဆိုရင်လည်းလေးကြည့်ကောင်းပါပြီပေါ့နော် okay ဒါဆိုရင်ရပြီအကုန်လုံးကျွန်တော်တို့အကုန်လုံးစိတ်တိုင်းကြပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီကောင်အကုန်လုံးကိုလေယာပေါင်းလိုက်မယ်ပေါ့နော်လေယာအကုန်လုံးကိုပေါင်းချလိုက်မယ်လေယာအကုန်လုံးပေါင်းချလိုက်မယ်โอเคပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီကောင်ကိုရွှေအောင်ထားမှဖြစ်တော့ဒီကောင်ကိုဖြတ်မှာပေါ့နော်ကောင်ကိုဖြူကိုဖြတ်ချလိုက်မယ် erase color နဲ့ဖြတ်ချလိုက်မယ်ဒါဆိုရင်အဖြူမရှိတော့ဒါနောက်ခံအဖြူဖြစ်နေတော့နော်နောက်ခံဖြူနေတော့ကျွန်တော်တို့ကနောက်ခံကိုလုံးဝကောင် GPG နဲ့GPG နဲ့ထားလိုက်မယ်နော် GPG နဲ့ထားလိုက်ပြီးတော့โอเคကျွန်တော်တို့အဲ့မှာဒီကောင်ကိုရွှေအောင်ထားပါမယ်နော်ခုနကကျွန်တော်ရွှေအောင်ဒီရှေ့မှာပြောခဲ့သလိုပါနော်ဒီလိုနေရာမှာဒီတက်ချားနေပြီးတော့ပုံသားထည့်မယ်ဆိုရင် error ဖြစ်တတ်တယ်ပေါ့နော်အဲ့တော့ကျွန်တော်က error ဖြစ်အောင်တစ်ခါလဲဒီကောင်ကို shade လေးတစ်ခုနဲ့သူနဲ့အရောင်တူ shade လေးတစ်ခုနဲ့ဒီမှာတစ်ခါလဲ layer ပေါင်းခဲ့ပါနော် layer ကိုဒီကောင်ကိုဒီဆုံးထိခြုံချလိုက်ပြီးရင် layer နေပြီးတော့ဒီကောင်နဲ့ပေါင်းချလိုက်မယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီကောင်လေးကိုတစ်ချက်ထောက်ပြီးတော့ပုံထည့်မှာပါနော်ပုံထည့်မှာဖြစ်တဲ့အတွက်တက်ရှားနေပြီးတော့ခုနကကျွန်တော်တို့ပုံကျွန်တော်ထည့်ခြင်းတဲ့အရောင်ဟိုရွေးလိုက်မယ်ပြီးရင်အမှန်ကြီးခြေပေးလိုက်မယ်โอเคဒါဆိုရင်ကျွန်တော်ကဒီမှာ color ကိုအမေးအမိန်ပါနော်အခုလိုချင်တဲ့အမေးအမိန်ကိုဒီလိုချိန်လိုက်မယ်โอเคရပြီဆိုလို့ရှိရင်ကျွန်တော်တို့ကနောက်ခံကိုဒီကောင် GPG မထားပါနဲ့ပါAspire ဆိုတာမထားဘဲကျွန်တော်ကနောက်ခံကိုခုကြတဲ့ပုံတစ်ပုံထားလိုက်မယ်။ Okay ပြီးရင်ကျွန်တော်ကနောက်ခံကိုဒီကအဆင်ပြေမဲ့ပုံ
နောက်ခံကိုပုံတစ်ပုံထားလိုက်မယ်အဲ့ကာလာလေးနည်းနည်းလေးတင်လိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ကခုနရွှေအောင်လေးရရပါတော့ဒါလေးကိုမှကျွန်တော်က 3D ထပ်ပြီးလုပ်ချင်တယ်ဆိုလို့ရှိရင်ချက်ထောက်ပြီးရင်ရှေ့ကိုသွားပြီးဟိုးအောက်ဆုံးမှာ unbox ဆိုတာလေးရှိတယ်အဲ့ကောင်လေးကိုကျွန်တော်တို့လိုသလို setting ချိန်မယ် adjust ကြည့်မယ်ပါနော်ပြီးရင်ဒီကောင်ရွှေအရောင်တွေကို main ထည့်ပေးမယ်ပြီးရင်ဒီအောက်ဆုံးက 3D shape လုပ်တဲ့ဟာလေးကိုတော့ကျွန်တော်တို့အရင်မများအောင်ပါနော်အရင်မများအောင်နှစ်လောက်ပဲထားလိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ဖောင်းကြရပြီနော်ဒါဆိုရင်အရင် 3D သွားလုပ်မယ်ဆိုရင်ကြည့်မကောင်းတော့အဲ့တော့ကျွန်တော် 3D shape ကိုမသုံးတော့ဘူး 3D shape ဆိုအရင်ထူရင်ကြည့်မကောင်းတော့အဲ့တော့ကျွန်တော် 3D shape ကိုမသုံးတော့ဘူး 3D shape ကိုဖြောက်ပြီးတော့ unbox နဲ့ပဲရှင်းနေလိုက်မယ်ပြီးရင်တော့ကျွန်တော်တို့ဒီကောင် C လေးကိုနှိပ်ပြီးတော့ဗောနော် C ကိုနှိပ်ပြီး ECS image ကိုနှိပ်ပြီးတော့ကျွန်တော်က ultra ကိုရွေးလို့ရှိရင်ကျွန်တော်တို့ဒီ sewine ပုံ logo လေးရပါပြီโอเคကျွန်တော်ဒီနေ့ကတော့ sewine ကိုသုံးပြီးတော့ဒီ logo ပေါ့နော်အသုံးများတဲ့ logo ဘယ်လိုဆွဲရမလဲဆိုတာလေးပြောပြပေးဖြစ်ပါတယ်အားလုံးပဲအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်နောက်ထပ်အပိုင်းတွေကိုနောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်ကျေးဇူးပါခင်ဗျာ